မင်္ဂလာပါရှင် DPP ရုပ်မြင်သံကြားရဲ့ည8:00 နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်မြန်မာစစ်အုပ်ချုပ်ရေးအဖွဲ့ပေါ်တိတာထင်ရှားတဲ့အရေးယူဆောင်ရွက်မှုတွေလုပ်ဖို့မြန်မာပြည်သူတွေနဲ့အတူအတိတ်ပဲပြေးွားတဲ့ညှိနှိုင်းဆောင်ရွက်မှုတွေနဲ့ရပ်တည်လိုတဲ့နိုင်ငံတွေပါဝင်တဲ့မြန်မာပြည်သူတွေအတွက်အရေးပေါ်ညွန့်ပေါင်းအဖွဲ့ကိုဖွဲ့စည်းဖို့မြန်မာနိုင်ငံရှိလူ့အခွင့်အရေးအခြေအနေဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ် Thomas H. Andrews ကတိုက်တွန်းလိုက်ပါတယ်ဒီဖွဲ့ဟာစစ်ကောင်စီရဲ့သူ့ပြည်သူအပေါ်တိုက်ခိုက်ခြင်းကိုရှော့ချပြီးဆိုးရွားတဲ့ကြက်တဲထဲရောက်နေသူတွေရဲ့အသက်တွေကိုကယ်တင်ပေးနိုင်ပြီးတော့မြန်မာနိုင်ငံရဲ့အကြက်တဲကိုတရားမျှတပြီးထာဝရအဆုံးသတ်ပေးနိုင်ဖို့နိုင်ငံရေးဩဇာကိုစုပ်ကိုင်နိုင်ဖို့ကူညီပေးနိုင်မယ်လို့ဆိုပါတယ်ဒီမှန်းချက်တွေအောင်မြင်ဖို့ရွေးချယ်စရာနည်းလမ်း၅ခုကိုကုလသမဂ္ဂရဲ့လူ့အခွင့်အရေးကောင်စီကိုတင်ပြထားပါတယ်ပထမဆုံးချက်ကတော့အဓိကအားဖြင့်ရေနံနဲ့သဘာဝဓာတ်ငွေ့ကဏ္ဍကအခွန်ဘဏ္ဍာငွေဟာစစ်ကောင်စီရဲ့အသက်သွေးကြောဖြစ်တာကြောင့်စစ်တပ်ရဲ့ဆက်လက်အကြမ်းဖက်အုပ်စိုးမှုအတွက်လိုအပ်တဲ့ဝင်ငွေရင်းမြစ်ကိုဖြတ်တောက်ဖို့ဖြစ်ပါတယ်ဒုတိယချက်အနေနဲ့ပြီးခဲ့တဲ့လကထွေထွေညီလာခံရဲ့ဆုံးဖြတ်ချက်အရမြန်မာပြည်သူတွေအတွက်ရေးပေါ်ညွန့်ပေါင်းဖွဲ့ဟာမြန်မာစစ်တပ်စီကိုလက်နက်တင်ပို့မှုကိုတားမြစ်နိုင်ဖို့ဖြစ်ပါတယ်တတိယကတော့ကမ္ဘာလုံးဆိုင်ရာတရားစီရင်ပိုင်ခွင့်ဥပဒေရှိတဲ့ညွန့်ပေါင်းဖွဲ့ဝင်တွေဟာဆက်လက်ဖြစ်ပွားနေတဲ့ရာဇဝတ်မှုတွေကိုစုံစမ်းစစ်ဆေးရေးအတွက်ညှိနှိုင်းဆောင်ရွက်နိုင်ပြီးမြန်မာနိုင်ငံကအစစ်မြစ်လုံခြုံရေးအရာရှိတွေကိုစွဲချက်တင်ဖို့ပြင်ဆင်မှုတွေလှုပ်ဆောင်နိုင်ပါတယ်။ရုပ်ထချက်အနေနဲ့ညွန့်ပေါင်းဖွဲ့ဝင်တွေဟာလူသားချင်းစာနာထောက်ထားမှုအကူအညီတွေကိုမြန်မာပြည်သူတွေစီရောက်ရှိနေကြောင်းသိကြစေဖို့စစ်ဆိုရမဟုတ်တဲ့လမ်းကြောင်းတွေကိုအသုံးပြုဖို့အတွက်အမျိုးသားညီညွတ်ရေးဆိုရနဲ့အတူတကွလှုပ်ဆောင်ခြင်းအဖြစ်အကူအညီတွေတိတိတတ်တာတိုးမြင့်နိုင်မယ်လို့လည်းဆိုပါတယ်။နောက်ဆုံးပြင်စမချက်ကတော့စစ်ကောင်စီဟာသူတို့ကိုကုလသမဂ္ဂမှအသိမှတ်ပြုထားတယ်လို့မှားယွင်းစွာပြောဆိုခြင်းလိုမျိုးသူတို့အတွက်တရားဝင်ဖြစ်ဖို့ကြိုးစားနိုင်တဲ့ဘယ်လိုအခိုင်အမာပြောဆိုချက်ကိုမဆိုညှင်းဆန်ဖို့အတူဆောင်ရွက်နိုင်တယ်လို့ရေးသားဖော်ပြထားပါတယ်ရှင်။တရားပြည်နယ်ကပြည်ပခါတွေအတွင်းတနက်နဲ့အပြစ်ခံရလို့ပြင်းထန်ဒဏ်ရာရခဲ့တဲ့ဒီမော့ဆိုမြို့နယ်ပအိုးနန်းဖဲရွာမြို့သမီး2ယောက်အတွက်အကူအညီတွေလိုအပ်နေပါတယ်။ဒီသတင်းကိုတုတ္တချန်သာပေးပို့ထားပါတယ်ရှင်။မေလအတွင်းကယားပြည်နယ်မှာစစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကြားဖြစ်ပွားခဲ့တဲ့ထိတွေ့မှုတွေကြောင့်ဒီမော့ဆိုမြို့နယ်အတွင်းရွာတွေကပြည်သူတွေဟာရွာလုံးကျွတ်စစ်ဘေးတိမ်းရှောင်ခဲ့ကြရပါတယ်။တိုက်ပွဲအခြေအနေပြန်တည်ငြိမ်လာတာကြောင့်ပအိုးနန်းဖဲရွာကရွာသားတွေဟာနေရက်ကိုပြန်လာချိန်မှာပြစ်ခတ်ခံရပြီးအမျိုးသမီး2ယောက်ပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။မျက်မြင်သက်သေတွေကလုံခြုံရေးရဘယ်အဖွဲ့ကပြစ်တယ်ဆိုတာကိုထုတ်ဖော်မပြောပေမဲ့ဒဏ်ရာရတဲ့အမျိုးသမီး2ယောက်အတွက်လူသားချင်းစာနာထောက်ထားတဲ့အကူအညီလိုတယ်လို့ဆိုကြပါတယ်။ရွာနာမှာစစ်တွေဖြည့်တော့မလုံခြုံတော့ဟိုတောင်ပေါ်မှာစစ်ပေးရှောင်းနေပေါ့နော်စစ်ပေးရှောင်းရင်တောင်ပေါ်မှာနိုင်ငံအိပ်ပြီးတော့တောင်ပေါ်မှာမလုံခြုံဘူးဆိုပြီးတော့ရွာကိုပြန်လာလိုက်တာရွာမှာပြန်လာရင်းနဲ့လမ်းတစ်ဝဲမှာပြစ်ခတ်လိုက်ရတော့တရွာလုံးပြန်လာတာ2ယောက်ပြစ်ခတ်ရတာ2ယောက်ပဲထိတော့သမီးနဲ့ရွာတဲ့အတော်တယောက်ပေါ့နော်အမကြီးတယောက်နဲ့ထိရတယ်ဒဏ်ရာရတဲ့အမျိုးသမီး2ယောက်ထဲကပေါင်ကိုကြည်ထိမှန်ခဲ့တဲ့တယောက်ကတော့ဒဏ်ရာသက်သာနေပြီဖြစ်ပေမဲ့စီးကုံကနေတင်မားကိုကြည်ဖောက်ဝင်ခဲ့တဲ့အမျိုးသမီးကတော့ဝေဒနာခံစားနေရပြီးလမ်းမလျှောက်နိုင်သေးပါဘူးခွဲစိတ်ခဲ့တဲ့နေရာကျတော့တိတ်မနာတော့ဘူးဒါပေမဲ့ဒီစံထိတဲ့နေရာကျတော့အစိတ်ညဖက်ဆိုအစိတ်တက်ပြီးတော့အယောအကြောတွေရောတအားနာကြိုက်တယ်အစိတ်လည်းတက်ညဖက်အိတ်လို့မရအောင်ဒီညလုံးကြိုက်တလားလုံးပဲအခုထိအိတ်လို့မရသေးဘူးလမ်းလျှောက်သွားလာလို့လည်းမရရှီတော့မနိုင်ရှီတော့လို့မရကယားပြည်နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းဘာသာရေးအဆောက်အအုံတွေရဲစခန်းတွေလူနေအိမ်တွေအများပြားထိခိုက်ပျက်စီးခဲ့ပါတယ်။စစ်ကောင်စီကရက်သားပြည်သူတွေကိုပစ်ခတ်ခဲ့တာကြောင့်ဒေဆုံးတာတွေလည်းရှိခဲ့ပါတယ်။ဇူလိုင်9ရက်နေ့အထိ AAPP ရဲ့ရှင်းတွေအရမြန်မာတနိုင်ငံလုံးမှာဆက်အာဏာသိမ်းပြီးနောက်ပိုင်းပစ်ခတ်မှုတွေကြောင့်ပြည်သူ900ကျော်အထိဒေဆုံးခဲ့ပါတယ်။ကျွန်တော်တုတ္တချမ်းသာပါစကိုင်းတိုင်းရေဦးမြို့မကြီးတော်လန်းထိပ်ကြာပန်းဝိုင်းနီးမှာဇူလိုင်လ9ရက်နေ့ည10:00နာရီလောက်ကကင်းလှည့်ရဲကားတစ်စီးကိုအမည်မသိအဖွဲ့တစ်ခုကမိုင်းခွဲတိုက်ခတ်ခဲ့ရမှာရဲတပ်သား2ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ရဲတွေကပါဂျက်ရို4ဝီးနဲ့ကင်းလှည့်နေတော့မိုင်းခွဲတိုက်ခတ်ခံရတော့ကားပြတ်သွားကြောင်းကားရက်သွားတော့လူ9ဦးလောက်ကတန်လန်းတာယိုးကိုအပေါ်ကြီးရယူပြီးတူမီနဲ့ဝမ်းပစ်ခဲ့ကြောင်းဒေသခံတွေစီကသိရပါတယ်။
နိုင်ဝက်လောက်ပဲကြာတဲ့အဲ့ဒီတိုက်ပွဲမှာရဲတပ်သားတူတေဆုံးပြီးနှစ်ဦးကတော့မစိုးရိမ်ရတဲ့ဒဏ်ရာရရှိခဲ့ကြောင်းနဲ့အမည်မသိအဖွဲ့ဘက်ကလည်းတဦးကြဆုံးသွားတယ်လို့သိရပါတယ်ရှင်ကယားပြည်နယ်ဒီမော့ဆိုမြို့နယ်စင်တောင်ကျေးရွာအုပ်စုတွင်ကစစ်ပေးတိမ်းရှောင်နေကြတဲ့ပြည်သူတွေအတွက်စားနပ်ရိက္ခာနဲ့ဆေးဝါးတွေအကူအညီလိုအပ်နေပါတယ်ဒီသတင်းကိုတုတ္တချမ်းသာပေးပို့ထားပါတယ်ရှင်စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့အကြားတိုက်ပွဲပြင်းထန်ခဲ့တဲ့ကယားပြည်နယ်ဒီမော့ဆိုမြို့နယ်စင်တောင်ကျေးရွာအုပ်စုမှာနေထိုင်တဲ့ပြည်သူတွေဟာတောထဲမှာယာယီတဲတွေနဲ့နေထိုင်နေကြရတာပါမိုးရသည့်ဖြစ်တာကြောင့်တောထဲမှာနေရတာအခက်အခဲရှိနေတဲ့အပြင်ရိက္ခာနဲ့ဆေးဝါးတွေလည်းအကူအညီလိုအပ်နေပါတယ်လာပါစတဲ့ခက်တယ်ပြီးတော့ချို့တော့မိသားစုတွေလည်းဟိုစာဝေးနေပိုင်းလည်းခက်တယ်အခက်ခဲရှိတာပေါ့နော်ဒီမှာတချို့ကြလည်းဒီကျမ်းမရေးပိုင်းပေါ့နော်ဒီမှာကျတော့ဒီကလေးတွေချို့လည်းဖျားနာရှိတယ်ဆိုတော့ဒီမှာလည်းခါလေးတခြားတဲ့ NGO တွေကဆက်စမကလာကူပေးတယ်ပေါ့နော်ဒါပဲခွဲလိုက်ကျွန်တော်မသိဘူးစီးရလောက်ပေးတယ်တခါလာပေးတယ်အဲ့တော့ပဲကျွန်တော်သိရစင်တောင်ကျေးရွာအုပ်စုတွေက6မိုင်ကျေးရွာနဲ့လီဝိုးကျေးရွာတွေကပြည်သူတွေဟာနေရက်ပြန်မှုအခက်အခဲဖြစ်နေကြတာပါစစ်ပေးဆောင်တွေဟာအနီးနားကတာယာစိုက်ခင်းတွေမှာတနေ့ကိုဆန်အနှဲငယ်ပဲရတဲ့နေစာအလုပ်ကိုလုပ်ကင်နေရပြီးနေ့တိုင်းပုံမှန်အလုပ်မရှိတဲ့အတွက်စားတောက်ရေးအတွက်အခက်အခဲနေကြပါတယ်ညီကိုမွန်မဟာပဲငါရနာဆန်ကကြလဲအမတူညာငါရဟာဘနောတကတဘူးနဘူးစလဲတဘူးနဘူးဆဲဘူးစလဲတဘူးချဲဘူးဘနောတညာပေးတလောက်တော့ယူတယ်တညာငါရရဲ့ပေါ့တညာမငါရရဲ့ကကြရှိတဲ့အမိဟာနေနေနဲ့ကတ်စားတယ်စင်တောင်ကျေးရွာအုပ်စုကနေစစ်ပေးရှောင်နေရတဲ့ပြည်သူထောင်ထဲချီရှိနေပြီးတက်ကြီးရွယ်ကိုအမျိုးသမီးနဲ့ကလေးငယ်အများစုပါဝင်နေပါတယ်။ကယားပြည်နယ်ကစစ်ပေးရှောင်တွေအတွက်အမျိုးသားညီညွတ်ရေးအစိုးရနဲ့ရပ်ဘက်အဖွဲ့တွေကထောက်ပံ့တာတွေရှိနေပေမဲ့တချို့ဒေသတွေကိုတော့အကူအညီတွေမရောက်သေးဘူးလို့ဒေသခံတွေကပြောပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းမှုအပြီးဒီမိုကရေစီအရေးလှုပ်ရှားမှုတွေပေါ်ကြမ်းဖက်ဖြိုခွင်းမှုတွေကြောင့်ဂျပန်နိုင်ငံမှာနေထိုင်နေတဲ့မြန်မာလူမျိုးတွေကိုအကူအညီပေးဖို့နည်းလမ်းတွေကိုဆွေးနွေးဖို့အတွက်တိုကျိုတက္ကသိုလ်မှအွန်လိုင်းစာတမ်းဖတ်ပွဲကိုစနေနေ့မှာကျင်းပသွားမှာပါဒီဖိုရမ်ဟာမြန်မာနိုင်ငံမပြန်နိုင်တဲ့မြန်မာလူမျိုးတွေကိုဂျပန်မှာကာလကြာရှည်နေသွားနိုင်ဖို့အတွက်သူတို့ကိုចောင်းသားတွေပညာရှင်ဝန်ထမ်းတွေနဲ့သူတေသီတွေဖြစ်လက်ခံပေးဖို့ဂျပန်နိုင်ငံရှိတက္ကသိုလ်တွေနဲ့တခြားပညာသင်ဆုတွေကိုတင်သွင်းသွားမှာဖြစ်ပါတယ်။ဒီမိုကရေစီအင်အားစုတွေတည်ထောင်ထားတဲ့အမျိုးသားစီးလုံးညီညွတ်ရေးအစိုးရရဲ့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကအဓိကမိန့်ခွန်းတရက်ပြောကြားဖို့စီစဉ်ထားတယ်လို့ဖိုရမ်စီစဉ်သူတွေကပြောပါတယ်။မြန်မာစစ်တပ်အာဏာသိမ်းလို့နိုင်ငံရေးမငြိမ်မသက်ဖြစ်နေရတာကြောင့်ဂျပန်ရောက်မြန်မာတွေဆက်လက်နေထိုင်လှုပ်လှုပ်နိုင်ဖို့တိုကျိုအစိုးရက6လတစ်နှစ်သက်တမ်းတိုးပေးတဲ့အရေးပေါ်ဆောင်ရွက်ချက်အစပြိုးပြီးတဲ့နောက်မှာအခုလို online forum စီစဉ်တာပါဒါပေမဲ့မြန်မာနိုင်ငံရဲ့မငြိမ်သက်မှုတွေကကာလတိုဖြည့်ရှင်းနိုင်မဲ့လက္ခဏာမရှိတာကြောင့်မြန်မာလူမျိုးတွေကိုဂျပန်နိုင်ငံမှာဒုက္ခသည်တွေသို့မဟုတ်ရေရှည်နေထိုင်သူတွေဖြစ်အခြေချနေထိုင်ခွင့်ပေးဖို့ဖုန်းခေါ်ဆိုမှုတွေတိုးလာခဲ့ပါတယ်မြန်မာနိုင်ငံရှိလူ့အခွင့်အရေးဆိုင်ရာအွန်လိုင်းစာတမ်းဖတ်ပွဲမှာအပြည်ပြည်ဆိုင်ရာနိုင်ငံရေးနဲ့နေမြေလေ့လာရေးနယ်ပယ်မှသူတေသီတွေဟာကျောင်းသားတွေပညာရှင်ဝန်ထမ်းတွေဖြစ်လက်ခံပေးပြီးမြန်မာတွေကိုကာကွယ်ပေးနိုင်မဲ့မူပေါင်းတစ်ခုကိုအထူးဆွေးနွေးသွားမှာဖြစ်ပါတယ်။ဒါ့အပြင်အိုးအိမ်ဆုံးခွာတိမ်းရှောင်သူကျောင်းသားတွေနဲ့ပညာရှင်တွေကိုအကာအကွယ်ပေးမဲ့ကုလသမဂ္ဂအစီအစဉ်တစ်ခုဖြစ်တဲ့ Global Academic Interdisciplinary Network နဲ့ပူးပေါင်းပြီးပညာသင်ဆုတိုးချဲ့ဖို့ဖြစ်နိုင်ခြေကိုလည်းရှာဖွေသွားမှာဖြစ်ပါတယ်ရှင်။အပြည့်ရဆယ်ဖွဲ့အနေနဲ့တနိုင်ငံလုံးပြစ်ကတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ် NCA ရဲ့စံတန်ဖိုးတွေကိုဆက်လက်ကင်ဆွဲထားပေမဲ့အစိုးရနဲ့လွှတ်တော်မရှိတဲ့အတွက်စစ်ကောင်စီနဲ့ဆွေးနွေးသွားမှာမဟုတ်ဘူးလို့ဗိုလ်မှူးကြီးခွန်ဥက္ကာကပြောဆိုပါတယ်ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်တနင်္ဂနွေနေ့ပြစ်ခတ်တိုက်ခိုက်မှုရက်စဲသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးထားတဲ့တိုင်းသားတော်လှန်ရေးလက်နက်ကိုင်10ဖွဲ့အနေနဲ့ NCA လမ်းကြောင်းအတိုင်းဆက်လက်လှုပ်ဆောင်မှာဖြစ်ပြီးနိုင်ငံရေးအရာဆွေးနွေးနိုင်မဲ့အစိုးရလွှတ်တော်မရှိတော့တဲ့အတွက်ဒီကာလမှာစစ်ကောင်စီအဖွဲ့နဲ့ဆွေးနွေးမှုတွေလှုပ်ဆောင်မှာမဟုတ်ဘူးလို့ပုံမျိုးသားလူမျိုးရေးအဖွဲ့ချုပ်ဦးဆောင်နာယကဗိုလ်မှူးကြီးခုံကပြောဆိုပါတယ်။ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေအနေနဲ့စစ်တပ်နဲ့တဖွဲ့ချင်းလှုပ်ဆောင်ရမယ့်ကိစ္စတွေရှိရင်ဆက်လက်လှုပ်ဆောင်ဖို့ PPSD အနေနဲ့နားလည်မှုပေးထားတယ်လို့ဆိုပါတယ်။ဒါကတော့သူမူလ
ဆွေးနွေးတဲ့လမ်းကြောင်းကိုပြန်ဖိတ်ခေါ်နေကြပါပြီ။ဒါပေမဲ့ကျွန်တော်တို့ဘက်ကဆိုရလည်းမရှိလွတ်တော်လည်းမရှိဆိုတော့မစုံမလင်ဖြစ်တဲ့အချိန်မှာတော့ဆက်လက်ဆွေးနွေးဖို့မတင်တော်သေးဘူးဆိုပြီးကျွန်တော်တို့ကတော့ရက်ဆိုင်တာပါဗျာ။အဲ့ဒါတော့အကြောင်းကျွန်တော်တို့ကဆွေးနွေးသေးပါဘူး။ဒီတော့ဖိတ်ခေါ်လာရင်တော့တွားခြင်းနဲ့ဖွဲ့ခြင်းနဲ့ဆုံးဖြတ်ကိုချင်နဲ့ကိုတွားပါတချို့ဖွဲ့ရလဲလုံးဝမဖြစ်ဘူးဆိုရင်ပေါ်ပဲရတည်ကြတယ်တချို့ကလည်းလုံးမဖြစ်ဖြစ်အောင်တွန်းလုပ်ပြီးတော့ခိုင်မာရတည်ကြတယ်အဲ့ဒါလေးတော့ခေါ်ရတာပေါ့သို့တော်လည်းပဲဘယ်သူမှတော့ NCA ကိုဆုံးဖြတ်ဖို့တော့မရှိသေးပါဘူးဆိုကြတယ်မှာအပြည့်ရဲ့လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေအနေနဲ့ NCA စာချုပ်အရသာပူးပေါင်းဆောင်ရွက်ရတဲ့အဖွဲ့အစည်းဖြစ်တာကြောင့်စစ်တပ်နဲ့တွဲဆုံဆွေးနွေးမှုတာမဟုတ်ပဲအမျိုးသားညီညွတ်ရေးအစိုးရနဲ့ပူးပေါင်းဆောင်ရွက်ခွင့်တွေကိုလည်းတစ်ဖွဲ့ချင်းစီအနေနဲ့လွတ်လပ်စွာလှုပ်ဆောင်ခွင့်ရှိတယ်လို့ဆိုပါတယ်။အခုကျင်းပပြီးခဲ့တဲ့18ကြိမ်မြောက်တိုင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD အစည်းအဝေးမှာအဲ့ဒီကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့ယာယီအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ကြီးရွက်စစ်ရဲ့နှုတ်ထွက်ခွင့်တောင်းတာကိုလည်းခွင့်ပြုပေးခဲ့ပါတယ်။ဗိုလ်ချုပ်ကြီးရွက်စစ်ကိုအဖွဲ့ခေါင်းဆောင်အနေနဲ့ဆက်လက်ဥဆောင်ပေးဖို့တောင်းဆိုပေမဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့နိုင်ငံရေးစစ်ရေးအကြက်အသေးတွေကိုပုံမထိရောက်စွာကင်တွယ်ဖြည့်ရှင်းနိုင်ဖို့နှုတ်ထွက်ခွင့်တောင်းခဲ့တာလို့အကြောင်းပြချက်ပေးခဲ့ပါတယ်။အဲ့ဒီအတွက်18ကြိမ်မြောက် PPSD အစည်းအဝေးမှာတိုင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့ရဲ့ထိပ်သီးအစည်းအဝေးဒုတိယပိုင်းပြီးမြောက်တဲ့အထိအဖွဲ့ခေါင်းဆောင်အဖြစ်မွန်ပြည်သက်ပါတီဒုဥက္ကဋ္ဌနိုင်အောင်မင်းကတာဝန်ယူမှာဖြစ်ပြီးအဖွဲ့ဝင်တွေအဖြစ်ဗိုလ်မှူးကြီးခွန်ဥက္ကာနဲ့ဗိုလ်မှူးကြီးစိုင်းငင်းတို့ကတာဝန်ယူဖို့ဆုံးဖြတ်ခဲ့ကြတာပါ။ NCA ထိုးရတဲ့အဖွဲ့အစည်း10ဖွဲ့ကြားမှာပူးပေါင်းဆောင်ရွက်မယ်မထိုးရသေးတဲ့အဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်မယ်နောက်ပြီးတော့ဥဆောင်မှုပုံစံကတော့နည်းနည်းပြောင်းတော့တာပါဗျအရင်တော့အဖွဲ့အစည်းကောင်းတော့တဦးချင်းကဖွဲ့ကောင်းတော့သူဖွဲ့ကောင်းတော့တာဝန်ယူတဲ့ပုံစံကနေပြီးတော့အခုသုံးဦးကော်မတီကနေပြီးတော့ဒီအဖွဲ့ကောင်းတော့ဒီလုပ်တဲ့တာဝန်ကိုပဲကော်မတီလုပ်ပြီးမှအလုပ်အဖွဲ့နဲ့စုပေါင်းလုပ်ဖို့ဆိုတဲ့ပုံစံချပေးလိုက်တာပါအဲ့ဒါပါအုံးကောင်တွေကဒီစီဒုတိယပိုင်းရောက်ရင်တရားဝင်အဖွဲ့ကောင်းတော့တွေပါပြန်ရေးရမှာအဲ့ဒီလိုအစည်းအဝေးမခေါ်နိုင်တော့မရေးနိုင်တဲ့ကြားမှာတရှိအဖွဲ့ကောင်းတော့လည်းမအားဘူးဆိုတော့ကျွန်တော်တို့၃ယောက်နဲ့ခဏဝင်ထိုင်နေတော့ပါငြိမ်းချမ်းရေးလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD ကိုအစိုးရနဲ့နိုင်ငံရေးညှိနှိုင်းမှုတွေပြုလုပ်နိုင်မှုအတွက်2016ခုနှစ်ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးစတင်ဖွဲ့စည်းခဲ့တဲ့အချိန်မှာကရင်မျိုးသားစီယုံ KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုသူစီဖိုးကအဖွဲ့ခေါင်းဆောင်အဖြစ်တာဝန်ယူခဲ့ပါတယ်2019ခုနှစ်မှာတော့ PPSD အဖွဲ့ခေါင်းဆောင်နေရာကနေဗိုလ်ချုပ်ကြီးစောမှုသူစီဖိုးနှုတ်ထွက်ခဲ့ပြီးဒုတိယအဖွဲ့ခေါင်းဆောင်ဖြစ်တဲ့ဗိုလ်ချုပ်ကြီးရွက်စစ်ကယာယီအဖွဲ့ခေါင်းဆောင်အနေနဲ့ဆက်လက်တာဝန်ယူခဲ့တာဖြစ်ပါတယ်ကျွန်တော်အောင်သူပါခင်ဗျာမွန်ပြည်နယ်မော်လမြိုင်ရဲ့ရက်ကွက်တချို့ရှိလူစီကားရနေရာတွေမှာကျူစောတိအဖွဲ့ကချင်းချောက်စာဗီနိုင်းတွေကိုလိုက်ကတ်နေတယ်လို့မြို့ကန်ဒေသခံတွေက DPP ကိုပြောပါတယ်။ကျူစောတိအဖွဲ့ရဲ့ချင်းချောက်စာမှာတော့မော်လမြိုင်မြို့နယ် NLD ပါတီလုံမှုဆောင်ဦးစိုးဝင်းအောင်အပါအဝင်လူပုဂ္ဂိုလ်12ဦးကိုချင်းချောက်ထားတာပါ။ဒီလူပုဂ္ဂိုလ်12ဦးဟာအပြတ်မောက်လုပ်ငန်းတွေကိုဆောင်ရွက်နေတယ်လို့ဆွဆွဲထားပြီးအေဂျင့်တည်ငြိမ်စွာနေထိုင်ကြဖို့ကျူစောတိအဖွဲ့ကတတိပေးထားပါတယ်။ဒါပြင်ဒီလူပုဂ္ဂိုလ်12ဦးကိုအမျိုးသားသစ္စာဖောက်အဖြစ်သတ်မှတ်ထားတယ်လို့ဆိုထားပါတယ်။ကျူစောတိဖွဲ့ဟာပြီးခဲ့တဲ့လပိုင်းတုန်းကလည်းမော်လမြိုင်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်နိုင်နွယ်စိုးနေအတွင်ဝင်ရောက်ပြီးချိန်ချောက်စာကတ်ခဲ့ပါသေးတယ်ရှင်။လူငယ်တွေရဲ့ကြောက်ကြသပိတ်တွေမှာရက်ကွက်နေပြည်သူတွေပါဝင်လာမှပန်းတိုင်မြန်ဆုံးရောက်မှာဖြစ်တယ်လို့သပိတ်ဦးဆောင်သူတွေကပြောပါတယ်။ချက်အောင်သတင်းပေးပို့ထားပါတယ်ရှင်။ဆီယနာသိမ်းပြီး9လကျော်ကြာတဲ့အထိအာဏာရှင်စန့်ကျင်ရေးသပိတ်စစ်ကြောင်းတွေပျောက်ကြားဖြစ်ရှိနေဆဲဖြစ်ပါတယ်။ဇူလိုင်9ရက်နေ့မှာဆိုရင်လည်း7ဇူလိုင်အထိမ်းအမှတ်ဖြစ်အာဏာရှင်စန့်ကျင်ရေးဆန္ဒပြပွဲတွေရန်ကုန်မြို့အနှံ့မှာပျောက်ကြားပုံစံနဲ့ကျင်းပခဲ့ကြပါတယ်။ခုလိုပျောက်ကြားသပိတ်တွေနဲ့လုပ်တဲ့နေရာမှာတချို့ရက်ကွက်တွေကမကြိုက်တာတွေသတင်းပေးတာတွေရှိနေတယ်လို့ဆန္ဒပြသူတွေကပြောပါတယ်။ပျောက်ကြားသပိတ်တွေကတော့ရတဲ့နည်းနဲ့ဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီးတော်လှန်ရေးအမြန်ဆုံးအောင်မြင်ဖို့ရက်ကွက်နေပြည်သူတွေပါအတူပူးပေါင်းပါဝင်ပေးစေချင်တယ်လို့တောင်တကုန်းဆန္ဒပြသပိတ်ခေါင်းဆောင်တို့ကပြောပါတယ်ဒါပြည်သူလူထုကရှောက်နေကြမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ဒီဆေးရနာရှင်မရှိလို့ဆိုတဲ့အခြေအနေဒီမိုကရေစီရမယ်ဆိုတဲ့အခြေအနေဒေတာပေါက်ရောက်လာမှာမဟုတ်ပြအဲ့တော့မလွဲတာမရှောင်တာလို့ဖြစ်လာတဲ့အခြေအနေမျိုးကြလို့ရှိရင်တူတူမျှတပြီးတော့ရင်ဆိုင်ပေးလိုက်တယ်ဆိုတဲ့သဘောမျိုးလေးပဲထားပေးဖို့ပေါ့နော်ဒီလိုမျိုးမြေပေါ်ကိစ္စတွေလုပ်နေတဲ့ဆန္ဒပြပွဲလုပ်နေတဲ့ကျွန်တော်တို့ရဲ့ညီကိုရဲဘော်ရဲဘက်တွေအဲ့လိုပေါ့နော်ကလေးတွေပေါ့အထူးသဖြင့်ဒီလူတွေကိုအတက်နိုင်ဆုံး
စောင့်ရှောက်ပေးဖို့ပြီးတော့ဒီလိုမျိုးပွဲတွေဖြစ်လာလို့ရှိရင်ကြည်ကြည်ပြူပြူလက်ခံပေးဖို့လိုအပ်တယ်ပေါ့နော်လက်ရှိမျိုးပေါ်တပိတ်တွေမျိုးပေါ်ဆန္ဒပြပွဲတွေဆိုတာလေဒီရဲ့အရေးတော်ပုံကာလအတွင်းမှာအရန်ကိုအရေးပါတဲ့အခန်းကဏ္ဍမှာရှိနေသေးတယ်ဆိုတော့ပြည်သူလူထုအနေနဲ့ဒါပူးပေါင်းပါဝင်တဲ့အနေနဲ့ဒီလိုမျိုးတွေကြည်ကြည်ပြူလက်ခံပေးဖို့စောင့်ရှောက်ပေးဖို့လိုအပ်တယ်လို့တော့ကျွန်တော်ကတော့ပြောချင်တယ်ပေါ့နော်အဲ့ဒါ ပျောက်ကြားသပိတ်လုပ်ပြီးအပြန်ဆိုရင်တချို့အငှားအရင်မောင်းတွေအနေနဲ့ကားရက်မပေးတာတွေကော်မတီချင်းတဲ့ပုံစံတွေနဲ့မောင်းသွားကြတယ်လို့ဆန္ဒပြလူငယ်တို့ကဆိုပါတယ်လူငယ်တွေဘက်ကတနိုင်တဲ့ဘက်ကလှုပ်ရှားဆောင်ရွက်နေကြသလိုပြည်သူတွေဘက်ကလည်းတနိုင်တဲ့ဘက်ကပူးပေါင်းပေးပါလို့ဆန္ဒပြလူငယ်တို့ကတောင်းဆိုပါတယ်ကျွန်တော်ကတော့ပြောချင်တာကတော့ဒီပေါ်ကျွန်တော်လူငယ်တွေကတော့နည်းနည်းပြည့်ပြည့်စုံပြီးသားဆိုတော့ကျွန်တော်ကတော့လူကြီးပိုင်းနေကျွန်တော်တို့လာလုပ်တဲ့ဒီမျိုးနယ်အနေနဲ့ဒီဘက်ကြီးကပြောချင်တာကတော့ကျွန်တော်တို့ကလေးတွေလမ်းပေါ်ထွက်လာတဲ့ခါကျရင်ကျွန်တော်တို့ကိုမလို့ညင်ပါနဲ့မကဲရကြပါနဲ့ဝင်းရံပေးကြပါပေါ့ကျွန်တော်တို့လုပ်နေတာကကျွန်တော်တို့အတွက်မဟုတ်ပဲဒီနောက်တက်လာမယ်ကလေးလေးတွေအတွက်ဒီရှိဖြစ်ပေါ်လာမှာနိုင်ငံအတွက်လှုပ်နေအောင်လို့ကျွန်တော်တို့ဝင်းရံပေးပါအပြင်မပြောကြပါနဲ့ဒါလေးပဲကျွန်တော်တောင်းဆိုချင်ပါပါလူငယ်တွေအနေနဲ့လက်ရှိဖြစ်ပွားနေတဲ့ COVID-19 ဖြစ်ပွားမှာကိုစိုးရိမ်မှုရှိပေမဲ့ကိုဗစ်ထက်ဆရာနာရှင်ကပိုကြောက်ဖို့ကောင်းတာကြောင့်လမ်းမတွေပေါ်ထွက်နေရတာဖြစ်တယ်လို့ဆန္ဒပြအမျိုးသမီးတို့ကဆိုပါတယ်ဆန္ဒပြလူငယ်တော်တော်များများဟာပျောက်ကြားသဘောတရားကိုနားလည်လာပြီးဖြစ်တဲ့အတွက်ခုနောက်ပိုင်းအဖမ်းခံရတာတော့အရင်လောက်မရှိတော့ပဲတနိုင်ငံလုံးအတိုင်းအတာနဲ့တပိတ်စစ်ကြောင်းတွေဆက်လက်လှုပ်ဆောင်သွားမယ်လို့တပိတ်ဦးဆောင်သူတို့ကပြောဆိုပါတယ်ကျွန်တော်ထပ်အောင်ပါမန္တလေးမြို့မဟာအောင်မြေမြို့နယ်86လမ်း44လမ်းနဲ့45လမ်းကြားမှာရေမီတာပိုက်လိုင်းမြောင်းတူရကနေကြောက်စိန်ဖြတ်သားဖြတ်စတွေကိုဇူလိုင်လ9ရက်လောက်ကစတင်တွေ့တာဖြစ်ပြီးအဲ့ဒီလိုရှာတွေ့တဲ့အတွက်အနီးနားပတ်ဝန်းကျင်ကလူတချို့လာရောက်ရှာဖွေတာတွေလည်းရှိတယ်လို့သိရပါတယ်။လွန်ခဲ့တဲ့နှစ်30လောက်ကအဲ့ဒီနာတဝိုက်မှာကြောက်ဝိုင်းဖြစ်ခဲ့ပြီးအဲ့ဒီမှာလိုက်ဖမ်းတာတွေရှိကြောင်းကြောက်နဲ့တူမိရတာဖမ်းတာဆိုတော့တချို့မြေထဲမြုပ်ထားတာတွေရွှေတချောင်းမြောင်းနဲ့နွန်ဆယ်ရင်ကြောက်တွေတွေ့တာရှိပူကြောင်းကြောက်သမားတူကပြောပါတယ်။တွေ့ရှိတဲ့ကြောက်စိန်ဖြတ်စဖြတ်သားဆိုင်ပေါ်မူတည်ပြီးဈေးနှုန်းကြက်ထောင်ပိုင်းကနေကြက်တောင်းပိုင်းလောက်ထိဈေးရကြတယ်လို့သိရပါတယ်ရှင်။ဒေသတွင်ကိုဗစ်ကူးစက်မှုတွေရှိနေပေမဲ့စကိုင်းတိုင်းရေးမပင်မြို့နယ်ရှေ့ချမ်းနဲ့စလင်းကြီးမြို့နယ်မြောက်ချမ်းတို့ကကျေးရွာပေါင်းစုံတပိတ်စစ်ကြောင်းဟာစစ်အာဏာရှင်တော်လှန်ရေးတပိတ်ကိုဇူလိုင်10ရက်နေ့ကဆက်လက်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ဒီကနေ့ဆန္ဒပြပွဲမှာအင်အားထောင်ချီဆန္ဒပြခဲ့ကြပြီးစစ်အာဏာရှင်တော်လှန်ရေးတပိတ်ဆင်နွှဲလာခဲ့တာရက်ပေါင်း120ရှိပြီဖြစ်ပြီးနေ့စဉ်ဆန္ဒပြအင်အားကောင်းနေဆဲဖြစ်ပါတယ်ရှင်။မြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလ9လကျော်ကြာအကြမ်းဖက်စစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူ898ယောက်ထိရှိလာခဲ့ပြီလို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်။ဒီစင်းဟာပြီးခဲ့တဲ့ဖေဖော်ဝါရီ1ရက်ကနေဇူလိုင်9ရက်နေ့ထိ AAPP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။မေဦးတော်လှန်ရေးကာလအတွင်းပြည်သူ6549ယောက်ဖမ်းဆီးခံခဲ့ရက9120ယောက်ကတော့လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထဲကအယောက်246ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။ပြည်ထံကြခံရသူတွေထဲကအသက်18နှစ်အောက်ကလေး2ယောက်ပါဝင်26ယောက်ကတော့တေတံချမှတ်ခံထားရတယ်လို့ဆိုပါတယ်။အမှုဖွင့်ခံရပြီးဖမ်းဝရမ်းထုတ်ခံရတဲ့အတွက်တိတ်ရှောင်နေသူရေအတွက်ကတော့1963ယောက်ရှိနေပြီးသူတို့ထဲကမျက်ကွယ်သေးတဲ့ချမှတ်ခံရသူ39ယောက်ပါဝင်118ယောက်ဟာမျက်ကွယ်ပြစ်ဒဏ်ချမှတ်ခံရကသေဒဏ်ချမှတ်ခံရသူစုစုပေါင်း65ယောက်ရှိခဲ့ပြီဖြစ်ပါတယ်ရှင်။နော်ဝေဆက်သွယ်ရေး operator Telenor ဟာမြန်မာနိုင်ငံကသူ့ရဲ့လုပ်ငန်းတွေကိုလက်ဘနွန်ယင်းနှိမ့်မြှုပ်နှံမှုကုမ္ပဏီ M1 Group စီကိုအမေရိကန်ဒေါ်လာ105သန်းနဲ့ရောင်းချလိုက်ပြီလို့ Telenor ကကြာသပတေးနေ့မှာထုတ်ပြန်ပါတယ်။ Telenor ဟာမြန်မာနိုင်ငံမှာလုပ်ငန်းများဆက်လက်လုပ်ဆောင်နေမှုနဲ့တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုတွေနဲ့မြန်မာပြည်သူတွေအတွက်အပြုသဘောဆောင်တဲ့ပံ့ပိုးကူညီမှုတို့ပေါ်မူတည်ပြီးအနာဂတ်မှာဆက်ရှိနေမယ်လို့မေလ4ရက်နေ့ကအလေးနဲ့ပြောကြားခဲ့ပေမဲ့လက်ရှိအခြေအနေမှာတော့ Telenor အနေနဲ့ပုံမှန်အရောင်းဝယ်လုပ်ငန်းစဉ်ကိုပြုလုပ်ဖို့မဖြစ်နိုင်တာကြောင့်
အခြေအနေပုံမဆိုးရွားခြင်းနဲ့မြန်မာနိုင်ငံလက်တလောဖြစ်ပေါ်တိုးတက်မှုတွေကကုမ္ပဏီကိုပြန်လည်ရုပ်သိမ်းဖို့ဆုံးဖြတ်ချက်အတွက်အခြေခံဖြစ်တယ်လို့တယ်လီနောရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ တယ်လီနောအုပ်စုဟာမြန်မာနိုင်ငံရှိမိုဘိုင်းဖုန်းတွေရဲ့100%ကို M1 Group စီဒေါ်လာ105သန်းနဲ့ရောင်းချဖို့သဘောတူစာချုပ်ချုပ်ဆိုခဲ့ပြီးအဲ့ဒီထဲက55သန်းဟာ9နှစ်အတွင်းပေးသွင်းရမယ့်ကျွေးမိပုံစံပေးချေရမှာဖြစ်တယ်လို့လည်းဆိုပါတယ်။ M1 Group ဟာတယ်လီနောမြန်မာရှိအစုရှယ်ယာအလုံးကိုရယူပြီးလက်ရှိလုပ်ငန်းလည်ပတ်မှုကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့ဆိုပါတယ်။ ဖေဖော်ဝါရီလရက်စစ်တပ်အာဏာသိမ်းမှုအပြီးမှာမိုဘိုင်းလုပ်ငန်းကိုအကြီးအကျယ်ကန့်သတ်ချုပ်နှောင်ခံခဲ့ရပြီးတဲ့နောက်တယ်လီနောဟာမေလအတွင်းမှာသူ့ရဲ့မြန်မာနိုင်ငံကလုပ်ငန်းရဲ့တန်ဖိုးကိုပယ်ဖျက်ပစ်လိုက်ပြီးဒေါ်လာ952သန်းဆုံးရှုံးခဲ့တယ်လို့ဆိုပါတယ်ရှင်။မန္တလေးမြို့အမရပူရမြို့နယ်ရှိတောင်အင်းမြောက်အင်းအမှိုက်ပုံမီးလောင်မှု35နာရီကြာငြိမ်းသက်ခဲ့ပြီးနောက်ဇူလိုင်လ9ရက်နေ့ညနေ9နာရီခွဲမှာလုံးဝမီးငြိမ်းသက်နိုင်ခဲ့ပါတယ်။တောင်အင်းမြောက်အင်းအမှိုက်ပုံဟာဇူလိုင်လ6ရက်နေ့မနက်9နာရီ10မိနစ်လောက်ကစတင်လောင်ကျွမ်းခဲ့တာဖြစ်ပါတယ်။မီးဟာအတွင်းကလှိုက်လောင်နေတာကြောင့်တရေမီသက်တပ်ဖွဲ့နဲ့အရန်မီသက်တပ်ဖွဲ့တို့ကအချိန်ကြာမြင့်စွာငြိမ်းသက်ခဲ့ရတာဖြစ်ပါတယ်။ဒီမီးလောင်မှုကိုဗဟိုမီသက်တင်နန်းကျောင်းကျောင်းအုပ်ကြီးဒုတိယညွှန်ကြားရေးမှူးချုပ်ဦးကျော်သူရကမီးငြိမ်းသက်ရေးလုပ်ငန်းတွေကိုလမ်းညွှန်မှုပေးခဲ့ပြီးတိုင်းမီသက်ဦးစီးမှုဦးစောဝင်းထွန်းကအနိကကွတ်ကဲပေးခဲ့တယ်လို့သိရပါတယ်ရှင်။ရန်ကုန်တိုင်းမင်္ဂလာတုံမှော်ဘီလှိုင်သာယာရွှေပြည်သာအင်းစိန်မယန်းကုန်းတောင်ဥက္ကလာမြောက်ဥက္ကလာမင်္ဂလာတောင်ညွန့်ဗဟန်းဆယ်မြို့နယ်တို့ကို Stay at Home သတ်မှတ်ကြောင်းစစ်ကောင်စီလက်အောက်ခံမြန်မာအတန်ကဇူလိုင်9ရက်ည8နာရီသတင်းမှာကြေညာခဲ့ပါတယ်။ဒါ့အပြင်မကွေးတိုင်းကန့်ကောမြို့နယ်မွန်ပြည်နယ်မော်လမြိုင်မြို့နယ်နဲ့တန်ဖြူစရက်မြို့နယ်တို့ကိုလည်း Stay at Home အဖြစ်ကြေညာခဲ့ပါတယ်။ Stay at Home ကြေညာချက်ဟာဇူလိုင်10ရက်နေ့မနက်8နာရီကစတင်မှာဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာကိုဗစ်တတိယလှိုင်းစတင်ကူးစက်ပြီးနောက်စုစုပေါင်းမြို့နယ်36မြို့နယ်ကိုစစ်ကောင်စီက Stay at Home ကြေညာထားတာဖြစ်ပါတယ်။ဇူလိုင်လ9ရက်နေ့ထိကိုဗစ်တည်ပြုလူနာအသစ်3949ဦးတွေ့ရှိထားပြီးကိုဗစ်ကြောင့်သေဆုံးသူ59ဦးရှိတယ်လို့စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။ကိုဗစ်ကပ်ရောဂါကြောင့်မွန်မျိုးသားစာသင်ကျောင်းတွေစတင်ပိတ်သိမ်းနေပြီလို့မွန်မျိုးသားပညာရေးကော်မတီကပြောပါတယ်။ထက်အောင်သတင်းပေးပို့ထားပါတယ်ရှင်။မွန်မျိုးသားစာတင်ကျောင်းတွေဟာမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာစာတင်ကျောင်းပေါင်း134ကျောင်းရှိနေတာဖြစ်ပြီးကျောင်းသူကျောင်းသား1000ကျော်ကိုမွန်စာပေတွေနဲ့အစိုးရတင်ယူညွှန်းနှံတွေကိုသင်ကြားပေးနေတာပါ။ကိုရူကိုတာမွန်မျိုးသားစာတင်ကျောင်းတွေကိုပြီးခဲ့တဲ့ဇွန်လကစတင်ပြီးကျောင်းအလုံးကိုပြန်လည်ဖွင့်လှစ်ခဲ့ပေမဲ့အခုအခါကိုဗစ်ရောဂါကြောင့်စာတင်ကျောင်းတချို့ကိုပိတ်သိမ်းလိုက်ပြီလို့မွန်မျိုးသားပညာရေးကော်မတီကပြောပါတယ်။အခုလည်းဒီကိုဗစ်ကလည်းနည်းနည်းပြင်းထန်လာတော့သူ့ကျောင်းတွေပိတ်ခိုင်းထားတာရှိတယ်။လောလောဆယ်ကတော့အဲ့ဒီဟာတော့စီးရင်တောက်အောင်မှဒီလောလောဆယ်တော့ကြားတာကအဲ့ဒီရေးဘက်ပါလဲအန်တင်တို့ပါတော့အဲ့ဒီဘက်တွေအစိုးရကျောင်းကလည်းအဲ့မှာကိုဗစ်ပိုးတွေ့တော့ဆရာမတွေရောကျောင်းသားတွေရောတွေ့တဲ့အခါကျတော့ကျွန်တော်တို့မွန်ကျောင်းလည်းအဲ့နားမှာပဲဆိုတော့မွန်ကျောင်းမှာပိတ်ခိုင်းတယ်ကျွန်တော်ကိုဗစ်ကူးစက်မှုဇက်တိုက်မြင့်လာရင်နော်မွန်မျိုးသားပညာရေးစာသင်ကျောင်းအားလုံးကိုပိတ်သိမ်းသွားဖို့ရှိနေတာပါစာသင်ကျောင်းတွေပိတ်သိမ်းသွားခဲ့ရင်အိမ်တွေကနေစာသင်လို့ရတဲ့စနစ်တစ်ခုကိုစီစဉ်ထားတယ်လို့ဆိုပါတယ်မွန်မျိုးသားစာသင်ကျောင်းတွေပိတ်သိမ်းလာပေမဲ့အာဏာသိမ်းစစ်ကောင်စီကတော့မွန်ပြည်နယ်အတွင်းကစာသင်ကျောင်းတွေကိုပိတ်သိမ်းထားတာမရှိသေးပါဘူးစာသင်ကျောင်းတွေဟာအခုချိန်နေမှာဖွင့်လှစ်ဖို့မသင့်တော်တော့ဘူးလို့ကိုဗစ်အရေးကူညီနေသူဆရာဝန်တဦးကဆိုပါတယ်ကျောင်းကတော့သူတို့ policy ရပဲမပိတ်နိုင်သေးတာလားပြောလို့မရဘူးလေအမှန်ဆိုတော့ဒီလိုအခြေအနေမျိုးကတော့ကျောင်းကကျွန်တော်အမြင်ရဆိုတော့မဆက်မဖွင့်တင်တော့တဲ့အခြေအနေဘယ်လိုမျိုးဆိုဒီကအကျောင်းဆိုတဲ့သဘောကကူးစက်နှုန်းများလာပဲဒီကျောင်းဒီမှာလည်း positive တွေတွေ့နေရတယ်မဖွင့်တင်တော့တဲ့အခြေအနေတွေပဲမြင်တာစာသင်ကျောင်းတချို့မှာကိုဗစ်တီးပြူလွန်လာတွေအစုလိုက်အပြုံလိုက်တွေ့ရှိနေတာပါအခုလိုအခြေအနေကြောင့်ကျောင်းသားမိဘတွေကတော့ကလေးတွေကိုကျောင်းမပို့ကြတော့ပါဘူးအာဏာသိမ်းစစ်ကောင်စီကမွန်ပြည်နယ်အတွင်းကစာသင်ကျောင်းတွေကိုဒီနေ့အချိန်ထိမပိတ်သေးတာကြောင့်ဝေဖန်မှုတွေလည်းရှိနေပါတယ်ကျွန်တော်ထပ်အောင်ပါ
ကယားပြည်နယ်လွိုက်ကော်မြို့မှာဇူလိုင်လ10ရက်နေ့တရက်ထဲ COVID-19 အတည်ပြုလူနာ14ဦးတွေ့ရှိတယ်လို့ရွှေလွိုက်ကော်ပရဟိတအဖွဲ့အစည်းကသိရပါတယ်။ပိုးတွေ့လူနာတွေထဲမှာပြည်နယ်ထွေအုပ်ရုံးကဝန်ထမ်းတဦးပါဝင်တယ်လို့တောင်စင်းမှာတာ9ယောက်နဲ့ဈေးသည်တဦးပါဝင်နေပါတယ်။ဒီကနေ့ပိုးတွေ့သူတွေဟာဖျားနာပြီးအနံ့ပြောက်တာကနေစစ်ဆေးရမှာpositive တွေ့ရှိခဲ့တာဖြစ်ပြီးလက်ရှိ right ကောပြည်သူ့စေအုံမှာ COVID-19 အတည်ပြုလူနာ29ဦးထိကုသမှုခံယူနေပါတယ်။စစ်အာဏာသိမ်းပြီးနောက် COVID-19 တတိယလှိုင်းကာလကယားပြည်နယ် right ကောပြည်သူ့စေအုံကြီးမှာဇွန်လ30ရက်နေ့ကစပြီးအတည်ပြုလူနာတဦးစတင်တွေ့ရှိခဲ့ပြီးတပတ်တွင်းမှာပဲ29ဦးထိတိုးလာတာဖြစ်ပါတယ်။အတည်ပြုလူနာတွေထဲကတဦးကတော့ဇူလိုင်6ရက်နေ့ညကနေမကောင်းလို့စေယုံပို့ချိန်မှာတည်ဆုံသွားခဲ့ပြီးသူ့ရဲ့ရုပ်လောင်းကိုစစ်ဆေးရမှာပိုးတွေ့ရှိခဲ့တာဖြစ်ပါတယ်ရှင်။မဲဆောက်မြို့ကမြန်မာလုပ်သားတွေလောက်ကင်တဲ့စက်ရုံတွေမှာကုန်ထုတ်လုပ်ငန်းထိခိုက်တဲ့အထိ COVID ရောဂါကူးစက်နှုန်းမြင့်တက်နေတယ်လို့တက်ခရိုင်စက်မှုဇုံဥက္ကဋ္ဌကပြောပါတယ်။ဒီသတင်းကိုတုတ္တချမ်းသာပေးပို့ထားပါတယ်ရှင်။ထိုင်းမြန်မာနယ်စပ်မြောက်ရီမြို့တစ်ဖက်ကမဲဆောက်မြို့ကစက်ရုံတွေဟာမြန်မာရွှေ့ပြောင်းလုပ်သား90ရာခိုင်နှုန်းနဲ့လုပ်ငန်းလည်ပတ်နေတာပါ။ထိုင်းနိုင်ငံမှာကိုဗစ်ကူးစက်မှုနှုန်းမြင့်တက်လာပြီးနောက်စက်ရုံပိတ်သိမ်းတာလုပ်သားလျှော့ချတာတွေပြုလုပ်ခဲ့ပြီးစက်ရုံတွေဟာပုံမှန်လုပ်ငန်းမလည်ပတ်နိုင်တော့ပဲကုန်ထုတ်အားရော့ကျလာပြီးအချိန်မှမတင်ပို့နိုင်တော့ဘူးလို့တက်ခရိုင်စက်မှုဇုံဥက္ကဋ္ဌကပြောပါတယ်။ในเรื่องของที่พักအလုံသမားအိမ်ခန်းတွေမှာလူရောက်20ထက်မပိုဘဲနေထိုင်ဖို့ကိုဗစ်မကူးစက်နိုင်ဖို့စီးကမ်းတွေနဲ့အတူအလုတ်လုတ်ခန်းတွေကိုခွဲခြားပေးထားပါတယ်။ဒါကြောင့်လဲဆိုတော့ကူးစက်မှုဖြစ်လာရင်တခြားအယောက်20ကိုမကူးစက်နိုင်မှုပြင်ဆင်ပေးထားတာဖြစ်ပါတယ်။ဆုံးရှုံးနေတာမှုကတော့ဒီမဲဆောက်ဘက်ကစက်ရုံတွေမှာအလုံသမားတွေရဲ့ကျန်းမာရေးအခြေအနေကြောင့်ကုန်ထုတ်လုပ်မှုအခက်အခဲရှိနေတာပါ။အချိန်မီကုန်မထုတ်ပေးနိုင်တဲ့ပြဿနာလည်းရှိနေပါတယ်။ဒါကြောင့်ကိုဗစ်ကူးစက်မှုကိုအကောင်းဆုံးအကာအကွယ်ဖြစ်နိုင်ဖို့ကြိုးစားနေပါတယ်။မဲဆောက်မြို့အုပ်ချုပ်ရေးတာဝန်ရှိသူတွေကကိုဗစ်ကူးစက်တာကိုလျှော့ချနိုင်မှုစက်ရုံလုပ်သားတွေကိုည8နာရီကနေမနက်4နာရီတွင်ခွင့်ပြုချက်မရှိဘဲအပြင်မထွက်ဖို့ကန့်သတ်ထားပါတယ်။လုပ်သားတွေနေထိုင်တဲ့အခန်းတွေထမင်းစားဆောင်တွေနဲ့အလုပ်ခန်းတွေကိုလည်းလူ20ထက်မပိုတဲ့စနစ်နဲ့နေထိုင်မှုစည်းကမ်းသတ်မှတ်ထားပါတယ်။နိုင်ငံရေးနဲ့အများကြီးဆက်ဆက်တယ်ဗျ။ဒီဘက်ကပြန်မဲ့မြန်မာရွှေ့ပြောင်းလုပ်သမားတွေထောင်နဲ့ချီပြီးတော့ဒီမှာတရားပေါ်မှာတက်နေတဲ့ဒီအချုပ်တွေမှာတက်နေတာတွေကိုပေးမပြန်ဘဲနဲ့လက်မခံဘဲနဲ့တရားကြီးကိုပိတ်ထားပြီးတော့ပြည်တွင်းထဲကလူငယ်တွေကိုပြပသွားဖို့ခွင့်ပြုတယ်ဆိုတာဒါအများကြီးစဉ်းစားစရာပဲ။အဲ့တော့ချုပ်ပြီးပြောရရင်တော့ဗျာစစ်ကောင်စီရဲ့ဒီအာဏာသိမ်းထားတဲ့အချိန်မှာပေါ့တိုင်းပြည်ကစုပ်ပြတ်တက်ပြီးတော့လူတွေရဲ့အခွင့်အရေးတွေကိုပါဆုံးရှုံးစေတယ်အများကြီးတိုင်းပြည်အတွက်နစ်နာစေတယ်လို့ဒါပဲပြောချင်ပါတယ်။ထိုင်းနိုင်ငံမှာဇူလိုင်10ရက်နေ့ထိကိုဗစ်ပိုးကူးစက်ခံရသူ3သိန်းကျော်ရှိနေပြီးသေဆုံးသူ2400ကျော်ထိရှိနေပါတယ်။ဇူလိုင်9ရက်နေ့တရက်ထဲမှာပိုးတွေ့လူနာ9000ကျော်ရှိခဲ့ပြီးသေဆုံးသူ85ဦးထိရှိခဲ့ပါတယ်။မဲဆောက်မြို့မှာကိုဗစ်ကူးစက်ခံရတဲ့မြန်မာလုပ်သားတွေကိုထိုင်းနိုင်ငံသားတွေနဲ့တန်းတူကုသဆောင်ရှောက်မှုပေးနေပြီးမြန်မာပြည်ပြည်년တဲ့လုပ်သားတွေအတွက်မြန်မာထိုင်းချစ်ကြည်တရားအမှတ်2ကိုဖွင့်လှစ်ပေးထားပါတယ်။ချစ်ကြည်တရားအမှတ်1ကိုတော့မြန်မာစစ်ကောင်စီကလုပ်သားတွေပြန်လာလို့မရအောင်ပိတ်ထားပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါမြန်မာပြည်တွင်းမှာ COVID-19 တတိယလှိုင်းကာလယောဂကူးစက်ခံရသူရောသေဆုံးသူပါစံချိန်တင်မြင့်တက်လာတဲ့အတွက်ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ကအင်းစိန်ထောင်ကိုဇူလိုင်လ9ရက်နေ့ကစပြီး20ရက်နေ့ထိ lockdown ချသွားမယ်လို့အမှုလိုက်ပေးနေတဲ့ရှင်တွေစီကနေသိရပါတယ်။လက်ရှိမှာထောင်ထဲကိုမိသူကိုမှဝင်ခွင့်မပေးတော့ပဲပစ္စည်းပဲပို့လို့ရတော့မှာဖြစ်ပြီးအမှုတွေကိုတော့ video conferencing နဲ့ရုံထုတ်ပေးတော့မယ်လို့ရှင်တွေတူကပြောပါတယ်။လော့ဆယ်ကတော့ဇူလိုင်လ20ရက်နေ့ထိ lockdown လို့သတ်မှတ်ထားပေမဲ့အပြင်ဘက်ကအခြေအနေဆိုးရင်ဆိုးသလိုရက်တိုးသွားဖို့ရှိတယ်လို့သိရပါတယ်ရှင်။ COVID virus မူကွဲတွေကကာကွယ်ဆေးထုတ်လုပ်နိုင်တာထက်ပိုမြန်နေတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ချုပ်ကသတိပေးလိုက်ပါတယ်။ဒီသတင်းကိုတုတ္တချမ်းသာပေးပို့ထားပါတယ်ရှင်။ COVID virus ကာကွယ်ဆေးထုတ်လုပ်တာနဲ့ဖြန့်ချိတဲ့နေရာမှာတရားမျှတမှုမရှိတဲ့အတွက် virus မူကွဲတွေဟာကာကွယ်ဆေးထုတ်လုပ်မှုကိုအနိုင်ရနေတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ချုပ် WHO ရဲ့ညွှန်ကြားရေးမှူးချုပ်ဒေါက်တာ Tedros Adhanom Ghebreyesus ကသတိပေးပြောဆိုလိုက်ပါတယ်။လက်တဆုပ်စာနိုင်ငံတွေကကာကွယ်ဆေးဝေစုအများဆုံးရနေကြတာကို Vaccine Nationalism ကာကွယ်ဆေးမျိုးချစ်ဝါဒလို့သူကပြောဆိုလိုက်ပြီးတရားမျှတမှုရှိတယ်လို့မဆိုနိုင်ဘူးလို့
ဝေဖန်ပါတယ် ကိုဗစ်ဗိုင်းရပ်စ်ကာကွယ်ဆေးထုတ်လုပ်မှုနဲ့ဖြန့်ချိမှုတွေမှာတရားမျှတမှုမရှိတာကြောင့်ဗိုင်းရပ်စ်မူကွဲတွေဟာဒီဆေးထုတ်လုပ်မှုကိုအနိုင်ရနေပါတယ်ဒါဟာကမ္ဘာစီးပွားရေးနယ်လန်ထူဖို့ချင်းချောက်မှုတစ်ခုလည်းဖြစ်နေပါတယ် ကာကွယ်ဆေးထိုးပြီးတဲ့ချမ်းသာတဲ့နိုင်ငံတချို့ဟာလာမယ့်လပိုင်းတွေမှာကာကွယ်ဆေးတွေထပ်မံဖြန့်ချိဖို့ရှိနေပြီးကပ်ရောဂါပြီးဆုံးသွားပြီဆိုတဲ့အထင်နဲ့ကျန်းမာရေးနဲ့ကာကွယ်ရေးအစီအမံတွေကိုလျှော့ချလိုက်တယ်လို့လည်းသူကပြောပါတယ် Some countries with high vaccination coverage ဗိုင်းရပ်စ်ရဲ့မူကွဲအသွင်တွေအမြန်တိုးလာနေတဲ့အပြင်ဒီကာကွယ်ဆေးဖြန့်ချိရေးမှာတရားမျှတမှုမရှိတဲ့အတွက်နိုင်ငံတော်များများမှာတော့ယောဂကူးစက်တာတွေတိုးလာတာကိုတွေ့ရပါတယ်အောက်ဆီဂျင်ပြတ်လတ်တာနဲ့ကုသပေးနိုင်စွမ်းမရှိတော့တာတွေကြောင့်အာရှအာဖရိကနဲ့လက်တင်အမေရိကဒေသတွေမှာတည်ဆုံတာတွေတိုးလာနိုင်ပါတယ် in parts of Africa, Asia and Latin America အခုချိန်ထိတစ်ကမ္ဘာလုံးမှာ COVID-19 ရောဂါကြောင့်သေဆုံးသူ4 သန်းကျော်ရှိခဲ့တယ်လို့ခန့်မှန်းထားပြီးဒီထက်လည်းပိုများနိုင်တယ်လို့ WHO ကကြေညာထားပါတယ်ကျွန်တော်တုဒချမ်းသာပါ DPP ရုပ်မြင်သံကြားရဲ့ည8:00 နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်